Kupochame, Tingan Sagaro, Awaiting Tekato, Srotani Taipan, Tata Veda, a tubu, Janda Jandumia, a dre, Piarantare, Module number Zool-4107, the Aquarium and Aquarium Fish Tingan Sama Pawene, Alam Wingaka, a mu Samyane, Alam Wingaka, the Kuru, Tainteya, a dre, Lu Achemia, a Jandugu, Shilin, Pochama, Pipare. အခုပထမဦးဆုံးအနေနဲ့လမ်ဝင်းငါးကံများနဲ့လမ်ဝင်းငါးများအကြောင်းကိုပြောပြမယ်။အကွေရီယံဆိုတာရင်းနှီးသက်ရှိသတ္တဝါများကိုမွေးမြူရအတွက်လူတို့ပြုလုပ်ထားတော့ကံဒို့မဟုတ်တန်တစ်ခုဖြစ်တယ်။အကွေရီယံတွေကိုအများကြီးလူကိုဖြောပြရန်အတွက်လည်းတည်ဆောက်ကြတယ်။အခုငါးကံအမျိုးအစားများကိုရှင်းပြရရင်အင်းဒီအလမ်ဝင်းငါးကံများနဲ့ အများပြည်သူဆိုင်ရာငါးကံများဆိုပြီးတော့မှာနှမျိုးခွဲခြားထားတယ်။အိမ်တွင်အလမွေးငါးကံများအိမ်တွင်အလမွေးငါးကံများကိုရေပူရအားဖြင့်အရွယ်အစားသေးငယ်တော့စာတည်ရင်ဒို့မဟုတ်နိုင်ငံခြားမှတင်သွင်းတော့ငါးများကိုအိမ်များ၊ရုံးများ၊ဟိုတယ်များ၊ဈေးဆိုင်များအစရှိတွေတို့တွင်အလဆင်ရန်ရွယ်ချက်ဖြင့်တင်တိမ်ဝေးမိကြတယ်။ အများပြည်သူဆိုင်ရာငါးကံများပပ်ဘလစ်အကွေရီယံတွေကိုအများပြည်သူများကိုပြတ်တနိုင်တဲ့နေရာတွေမှာပြတ်တထားခြင်းဖြစ်ပြီးကမ္ဘာအနှံ့အပြားတွင်ရှိရိုးရိုးငါးကံများထက်အားသာချက်မှာထိုကံများတွင်အရွယ်အစားကြီးမှာတော့ငါးများနှင့်နိုင်ငံခြားမှတင်သွင်းတော့ပူပိုင်းဒေတာငါးများကိုပုံမှန်ထိန်းသိမ်းထားနိုင်တဲ့အတွက်ဖြစ်တယ်။ Public Aquarium ရဲ့ ဥပမာ တွေ ကတော့ Sicily 9 မြောက်ကို London Zoo Tower Aquarium Blackpool နဲ့ Manchester ရှိ Bellevue တို့ရှိ ကံကြီးများကဲ့သို့တော့ အစရှိတော့ ကံကြီးများတွေတွင် အကောင်းဆုံး ပြတ်တထားခြင်းဖြစ်တယ်။ အိန္ဒိယ နိုင်ငံ Mumbai မြို့ရဲ့ Marine Drive Night တည်ရှိတဲ့ Tawa Powala Aquarium ha Tin Shade Public Aquarium to Kupide Togi Iniari ha Anupinya Saya Lilaya Niane Chobi Muro Dre Jipare Niari Pio Namaka Tokamyari and Piata Tare Nari Jamulo Tapan Pinya Nesine Sewin Samu de Gulebe Yashi Zivari Akutuka Alam Winga Gantaku Tisoutain Tayan Dre Lu Achem Yago Shintiame အလမွေးငါးကံအလမွေးငါးကံတုံးအထွေထွေပစ္စည်းများကံတွင်ထည့်သွင်းရမည်တက်ရှိတက်မဲ့အရာများအိမ်တွင်အလမွေးငါးကံတစ်ခုကိုတိစောက်ခြင်းဆိုပြီးတော့မှခွဲခြားထားတယ်။ပထမဆုံးအလမွေးငါးကံကိုရှင်းပြမယ်။အသင်ပြုလုပ်ထားတဲ့အလမွေးငါးကံတွေကိုဈေးကွက်တွေမှာရရှိနိုင်တယ်။ အမျိုးမျိုးသောသိပ္ပံဆိုင်ရာဆောင်ရွက်မှုလုပ်ငန်းတို့မဟုတ်လက်ဝင်းငါးကံပြုလုပ်သည့်လုပ်ငန်းများကိုလည်းပဲဆက်တွယ်ရယူနိုင်ပါတယ်။နေအိမ်များအတွက်အရွယ်အစားအားဖြင့်အလျားချောက်ဆယ်အနံ30အနှစ်30စင်တီမီတာရှိတဲ့16ဂါလန်ဆန့်အလမွေးငါးကံဟာအသင့်တော်ဆုံးအရွယ်အစားဖြစ်တယ်။ထောက်မှန်စတုဂံပုံဟာနှစ်လိုပဲအကောင်းဆုံးပုံဖြစ်တယ်။ငါးကံတစ်ခုကိုဝယ်ယူတဲ့အခါမှာအဓိကအားဖြင့် ကံရဲ့အရွယ်အစားနဲ့အလေးချိန်ကိုထည့်သွင်းစဉ်းစားရမယ်။အရွယ်အစားကိုပြုလုပ်ရရင်ရွယ်တဲ့နေရာရဲ့အလျားအနံအမြင့်နဲ့ဆုံးဖြတ်ရပြီးအလေးချိန်ကိုတော့အလွယ်တကူကြော်မသွားသင့်ပါဘူး။သင်ငယ်တော့အလျား30ငါးအနံ20အမြင့်20စင်တီမီတာရှိတဲ့ကံဟာဖာခက်ခဲမှမရှိတော့လဲပဲပိုရွေ့ကြီးမားတဲ့ကံကိုသေးချစွာပြုလုပ်ရပါမယ်။ အလျား60အနံ30အမြင့်30စင်တီမီတာရှိတဲ့ကံဟာခန့်မှန်းခြေ100ကီလိုဂရမ်အလေးချိန်ရှိတဲ့အတွက်လုံလောက်တဲ့ထပ်ပတ်မှုကိုပေးရန်လိုအပ်တယ်။မျက်နှာပြင်ညီညာတဲ့မြေတိနေရာတွေမဆိုငါးကံတစ်ခုကိုထိန်းသိမ်းထားနိုင်တော့လဲတစ်ခါတည်းရန်စင်တစ်ခုကိုအသုံးပြုရင်ပိုကောင်းတယ်။၎င်းစင်အမျိုးအစားများစွာရရှိနိုင်ပါတယ်။ဆံမီရောအရွယ်အစားရှိအလမွေးငါးကံတွေကို ကိုင်းရည်တဲ့စင်တစ်ခုနဲ့အတူဝယ်ယူနိုင်တယ်။တတ်ထုစင်တွေကိုအထပ်တထနှစ်ထသုံးထဖြင့်ပြုလုပ်နိုင်တယ်။
thing at all, Kaniha, Pipulo Tare, Steve Bountoni, Dona Tolebe, Chimare Kani, Drep, Bounha, Mia Ati, Lo Ado, Tounting Chankai Musia, Tangjoma, Tambaumia, Siabame. Pampin Pulo Taroga Gantaculongo, Pandiamia Pinda, Pulo Tabi, Pandia Somiago, Silicon Roba, Cementi, Satajin Pide. Plastic pin, Pulo Taroga. GLMB, a young barre, a junk and plastic, a gidamiago, doe, Pulo Tajin Pide. Plastic yaye, Guisan nine, the Pawaja, Gamiago, Lunjima, a Pulo nine barro. အောက်ခြေနှင့်ပေါင်များကိုဖန်မြင်ပြများဖြင့်သာပြုလုပ်ထားတော့ကံပေါင်နှင့်အောက်ခြေတို့တွင်တမန်ဖန်မြင်ကိုအရှိအနောက်နှင့်ဘေးဘက်တွင်မှအသုံးပြုထားတယ်ဖန်မြင်များဟာမာပြီးအရန်မျိုးစုံထုတ်လုပ်နိုင်ကအလိုအလျောက်ကွဲအပ်ခြင်းမရှိတဲ့အတွက်ထုတ်ကန်အမျိုးအစားဟာကောင်းကျိုးများစွာရရှိပါတယ်အခုတခါအလံဝင်းငါးကန်တုံးအထွေထွေပစ္စည်းများကိုပြောပြမယ် ဩက္ခံအခင်အလင်းအောင်ရရှိရန်စီစဉ်ခြင်းပူချိန်တိုင်းကရိယာအပူပေးကရိယာပူချိန်ထိန်းကြီးကရိယာလေမုတ်ကရိယာနဲ့ငါးကံအဖုံများစုပ်ပြီးတော့မှဖြစ်ပါတယ်ဩက္ခံအခင်အလံဝင်းငါးကံတစ်ခုမှကြောက်စိတ်ခဲကြောက်သုံးငယ်များနဲ့ကြောက်စိတ်ခဲငယ်များတို့မဟုတ်ကြောက်စိတ်ခဲငယ်များနဲ့တဲအယောနောတို့ကိုကံရဲ့အောက်ခြေမှာထားခြင်းဖြစ်တယ် ၎င်းထဲမှာအပင်တွေကိုစိုက်ထားနိုင်ပါတယ်။အလံဝင်းငါးကံတစ်ခုအောက်ခံအခင်းကိုတစားစင်းမဲ့ဆိုလို့ရှိရင်၎င်းတို့ကိုအိမ်မွေးတိရစ္ဆာန်အစားအစာရောင်းတော့ဆိုင်နဲ့အလံဝင်းငါးကံလက်လီရောင်းချတော့ဆိုင်တို့မှာရရှိနိုင်ပါတယ်။၎င်းတို့ကိုအသုံးမပြုမီကောင်းစွာဆေးကြောရပါမယ်။အလင်းအောင်ရရှိရန်စီစဉ်ခြင်းအကြောင်းကိုပြောပြမယ်။ ရေအောင်ကြီးဟာရင်ညစ်ရေမော်တွေကိုကြီးထွားစေတကယ်လို့ရေကိုအစိမ်းအောင်ပြောင်းလဲစေတဲ့အတွက်ကံကိုနေအောင်ကြီးတိုက်ရိုက်ထိတွေ့ခြင်းကနေရှောင်ရှားရပါမယ်။ရေတပေပတ်လယ်မှာကြည်လင်တော့ဒုမဟုတ်ပလဲအယောင်ရှိတော့25ဝမီလုံးတစ်လုံးကိုတရက်လျင်စင်နာရီခန့်ပေးလျင်အများအပြားလုံလောက်တယ်။မိချောင်းအသုံးပြုခြင်းကိုတာမန်မီလုံးတွေထက်ပိုရင်နှစ်တက်ကြခြင်းဟာကြာရှည်ခံတဲ့အတွက်ကြောင့်မို့လို့ဖြစ်တယ်
last day ha, maja de kinga, sequa winga bade. A kutaka, ngagango, tending to miane, a doom ngaga and dream, me last in jingo, to jaimia lare. Ye out me to beijing a lean young old top and be on the maca, ye puja minta yan leve, kuni bade. A puja dying kriya. Lam wing ngaga si, ye a puja ha, a two de pit, ubind de dama si de, ngamia a dre, a lo ye di bade. A puja alone nedin ha, ngamia a dre, lo shamu go, negwe se bi, yoga yashi le ole, a puja miali, ye de night, oxygen bawe mugo, yon ne se bi, ngamia ha, le shu ya and dre, nene bindo, de la jaline. Nyaso don't do raw, tamomita, myosa ha, panjang boshi, jilin no plastic, ho o tabi, naga and drin drin, hova so creping, katari. Gay, a mad dab ya dwali, payan, keke dwame. Ubekriya jango, yopiame. Ubindi dancing, agan the kude, and I see your pujango, ten daya, ubekriya, myosa cho, lo ade. A mya apsi, lam wing agan drin, nimio nido, ubekriyao, a don't you jare. Yes, a pubekriari, udang gogo, puka bedo, pisini, a pudango canine, pampion to cook bashiye. Raba sogo, yes, jonan joni, dinchaswa suzi, lelio no, bait pisire. Puja ni gria. Pubindi dashi, lam wing agan to kuye, a pujango, yose miabo moody be, chasang adi faring haima, chasang adi faring hai a dying da drin, painting tatine. Pujain taini kriya, myosa, namyoshi. Patma de kuga, kaya bounty go, clipping ya yi, ye outdrink, pujain taini kriya de kulo, domho, zeta bango, hindi se yame.
ဒုတိယတစ်ခုကပြင်ပအပူချိန်ကြီးကရိယာကိုကံဤအပြင်ဘက်တွင်တတ်ထူးညံ့နေညံ့၍ဒုမဟုတ်ကံရဲ့အစီဘက်မျက်နှာပြင်တွင်ကပ်၍ထားခြင်းဖြစ်တယ်။လေမုတ်ကရိယာလေမုတ်ကရိယာကိုငါးခံတစ်ခုထဲမှာရည်ရွယ်ချက်နှစ်ခုအတွက်အသုံးပြုကြတယ်။ကံတဲတို့လေတွင်းရံနဲ့ရေစစ်ချင်းစနစ်ပြုလုပ်ရန်တို့အတွက်ဖြစ်တယ်။လေတွင်းချင်းတွင်လေဆုပ်ဆက်တစ်ခုအပြင်သင်းငယ်တော့ပေါက်ပါကြောက်တုံးကို
carbonate oxide net, oxygen pledging or pomo yak, common zivari. Sit out chindrin, pamha, yego, fire tar, semat the sin, don't talk chin pite. To a city can drink, don't hope in body in tanine. A sit headrin, sit on musaya jaga, filtration media ampi, ten midway, DUSC, nine long, tit da, plus the emu, sashi do bowing bee. သိငယ်တော့အရာများဟာထိုကြောက်ခံများကိုဖြတ်တန်းပြီးတော့အခါစစ်ထုတ်ပြီးတော့ရေတံများကိုလဲပတ်စေတယ်အခြားအမျိုးအစားဟာကံအောက်ကြောက်စစ်ခဲဖြစ်တယ်ကံရဲ့အောက်ခြေမှာရေကိုဖြတ်တန်းစေခြင်းဖြင့်ရေကိုစစ်ထုတ်ခြင်းဖြစ်တယ်ငါးကံဤအဖုံများကိုပြောပြမယ်ငါးများခုံထွက်ခြင်းကိုတားဆင်းရန်ဖုံများမဝင်စေရန် ရင်ွေးပြန်ခြင်းနဲ့ပူဆုံးရှုံးခြင်းကိုရော့နေစေရန်တို့အတွက်ငါးကံရဲ့ထိတ်မှဖုံးရဖုံးများလိုအပ်တယ်ထိုဖုံးဟာမီးလုံးတို့မဟုတ်မီးချောင်းကိုတတ်ဆင်ရလဲဖြစ်တယ်အဖုံးတစ်ခုကိုမီးလုံးတို့မဟုတ်မီးချောင်းကိုထိမ့်ပေးနိုင်တော့မန်ချက်တစ်ခုတို့မဟုတ်တတ်ထုအမိုးပုံစံပြုလုပ်နိုင်တယ်တမန်အားဖြင့်ထိုဖုံးနေဟာလင်းမြန်စွာရုပ်ရင်းပစ္စည်းမှုမရှိဘဲအတော်အသင့်အလင်းပြန်မှုအကောင်းတော်
ကျွန်တော်တို့ရဲ့ပုံမှန်ကိုလည်းပဲဖန်တဲ့ပြုလုပ်ကြတယ်။ကံများကိုအတန်းလိုက်ထားတဲ့အခါကံတစ်ခုစီအတွက်ဖုံးများမလိုပဲမှန်ချက်ပြားတွေဟာအကောင်းဆုံးအဖုံးဖြစ်တယ်။ဖုံးမှန်ချက်များကိုကံရဲ့အပေါ်မှာဒါရိုက်တင်ထားနိုင်တဲ့ဒုံမဟုတ်အထူးပြုလုပ်ထားတဲ့ညက်တွေကိုအသုံးပြုနိုင်ပါလေ။ အခုဆက်လက်ပြီးတော့ငါးခံမှာပါဝင်တဲ့အရာများကိုပြောပြမယ်။ငါးခံမှာပါဝင်တဲ့အရာများမှာအလောက်မွေးငါးများ၊အလောက်မွေးငါးများအတွက်အပင်များနဲ့အစာတို့ဖြစ်ကြတယ်။အလောက်မွေးငါးများအလောက်မွေးငါးတွေဟာရေဘူးရအားဖြင့်အရွယ်အစားသေးငယ်ပြီးအယောင်တောက်ပကထင်ရှားတော့အမတ်အသားများအဆက်အပြောက်များအစားရှိတီတို့ပါရှိကြတယ်။ အများစုဟာကံများအသွင်တန်မာစွာအသက်ရှင်နိုင်ပြီးကောင်းစွာပေါက်ဖွားနိုင်တယ်။အချို့ဟာအကြမ်းမခံပဲဂရုတစိုက်ပြုစုမှုများလိုအပ်တယ်။အရေးပါတော့မျိုးရင်းနှင့်ဥပမာမျိုးစင်များမှာစိုက်ပရီနီဖော်မီရင်ကာရာစင်မာရိုဒုံဟုတ်ကပ်တို့ဖြစ်ကြတယ်။ဆာဖက်မီလီစိုက်ပရီမီနေမှာပန်တီးယားစပီရှစ်နဲ့ ဆာဖက်မီလီကာလဒီနေမှာချီလန်စပီရှစ်တို့ဟာအလံဝင်ငါးတွေဖြစ်ကြတယ်။ဆာဖက်မီလီရိုက်ဘိုနီယူနေရင်းဇဘရာဒန်နိုရာဟာလူတိအများဆုံးငါးဖြစ်ခြင်းဟာအကျန်းခံပြီးပောက်ပွားလေတဲ့အတွက်ကြောင့်မို့လို့ဖြစ်တယ်။မျိုးရင်းပေါ်စီလီတွေမှာကဗီဆွတ်တေဘလက်ဆေးဖင်မော်လီနဲ့ဂျိုင်းယက်ဆေးဖင်မော်လီငါးတို့ဟာ အလံမွေးငါးများဖြစ်ကြတယ်။အော်ရာပါစီဖော်မီမှာစစ်ချလင်းနဲ့ဂိုရာမစ်တို့ပါဝင်တယ်။စစ်ချလင်းငါးတွေဟာကြီးမားတော့အလံမွေးငါးကံများရဲ့အရေးပါတော့ငါးအုပ်စုများဖြစ်ကြတယ်။ဂိုရာမစ်တွေမှာပါရာဒိုက်စ်ငါးဟာအကျန်းခံနိုင်ပြီးအပြင်ဘက်ဖြစ်တော့ဥယျာဉ်စီကံထဲမှာမွေးမြူနိုင်တယ်။ ဖိုင်ယာမစ်ဖိုင်တင်ဖစ်ကအလွန်လှပပြီးအလွယ်တကူမွေးမြူနိုင်သောငါးဖြစ်တယ်။အချမ်းငါးများကိုလည်းပဲအလံမွေးငါးများအဖြစ်အသုံးပြုနိုင်တယ်။၎င်းတို့မှာဆာကာဘယ်လီဝမ်ဘက်စုတ်ခွက်ပါငါးဖြစ်တယ်။ဒရပ်ရိန်ဘိုးဖစ်အရှာတစ်ကလာဖစ်မွန်ဖစ်အရှာဖစ်လစ်ဖစ်ကိုဗီ snake head spiny eel ဖြစ်ကြတယ်။အခုတခါအလံမွေးငါးခံမှာပါဝင်တဲ့အပင်များအကြောင်းကိုရှင်းပြမယ်။
ပင်များဟာအောက်ဆီဂျင်ကိုထုတ်ပေးပြီးကာဗွန်နဲ့အောက်ဆိုက်ကိုဆုပ်ယူခြင်းအဖြစ်ငါးများအတွက်တင့်လျော်တဲ့ပတ်ဝန်းကျင်အခြေအနေကိုပြုလုပ်ပေးတယ်။ငါးများစွာတို့ဟာအပင်များကိုဥဥရာအောက်ခံအလွာအနေနဲ့လဲသုံးပြုကြတယ်။ စတုန်းဝါမော့ဆက်လီဘာဝတ်နဲ့ပမ်တိုကဲရိုရောမက်ခရိုဖိုက်အပင်တို့ဟာအလမွေးငါးခံအတွက်တင့်တော်ရောအပင်များဖြစ်ကြပါတယ်။အခုတခါအလမွေးငါးများရဲ့အစာများအကြောင်းကိုရှင်းပြပါမယ်။အလမွေးငါးခံထဲမှာရှိတဲ့ငါးတွေရဲ့ကြီးထွားမှုနဲ့အသက်ရှင်မှုပုံမကောင်းမှုစေရန်ရောနှောထားတဲ့အစာအစာများနဲ့ချိုးညီတဲ့အစာတွေကိုထည့်သွင်းပေးဖို့အတွက်လိုအပ်တယ်။ ထိုအစားအစာထဲမှာအချောက်ခံထားသောအစာများနှင့်သက်ရှိအစာများပါဝင်တယ်။ဥပမာအားဖြင့်ဂျူပီဖက်စ်ဒက်ဖနီယာဆိုက်ကလော့အတ်ဝမ်မော့စကီတိုလာဘေးကိုင်ရိုနိုမတ်စ်ဖိုက်တိုပလန်တောင်အယ်လာဂျီပလန်တို့ဖြစ်ကြတယ်။ထိုအစားအစာတွေကိုအသက်အမဲသားနှင့်နှလုံးကဲ့သို့သောပရိုတင်းထက်ကျယ်ဝသောအစာအစာများဖြင့်ဖြည့်စွက်နိုင်တယ်။ ငါးအများစုဟာ၎င်းတို့အတွက်ပရိုတင်းထပ်ပါသောအစာအစာများဖြင့်ချက်ပြုတ်ထားသောအသည်းများထက်ချင်သားလောင်းများကိုပို့ပြီးတော့မှနစ်တက်ကြပါတယ်။ငါးကံကိုစောင်းရှောက်သူတို့ဟာဈေးကွက်ထဲအတုံးဝင်တဲ့ရေဒီမိတ်ထုတ်လုပ်ထားသောရေဘူးရအားဖြင့်ဂျုံပြောင်းအယောအနှောများ၊နိုးမုံ၊ကျဲဥ၊ဒက်ဖနီယာအချောက်အစွန်စိတ်ငါးတို့ပါဝင်တဲ့အစာအချောက်များကိုလည်းအများဆုံးအသုံးပြုကြပါတယ်။ ၎င်းတို့ကိုအချောက်ခံထားပြီးရောနှောရွေအမုံတို့မှအချက်ဖြစ်အောင်ပြုလုပ်ကြတယ်။အသည်းဟာအထူးကောင်းမွန်သောအစာဖြစ်တယ်။အသည်းဟာပရိုတင်းထပ်ပါဝင်မှုများပြီးဗီတာမင်ပါဝင်၍အာရုံဓာတ်ကျွယ်ဝတယ်။ချက်ပြုတ်မထားတဲ့အသည်းကိုကြွေးခြင်းဟာကံရည်ကိုနှောက်စေတယ်။ထို့တို့မဖြစ်စေရန်အသည်းရှိသွေးများခဲရွားစေရန်ရေမှာတမနစ်ခန့်ကြုတ်ရပါမယ်။ ထို့နောက်အသည်းကိုတင်းငယ်အောင်ပြုလုပ်၍ဘလန်ဒါနဲ့မွေးပေးရပါမယ်။ထိုအစာပုံမကောင်းဝင်လာစေရန်ပစွန်စိတ်များကိုလည်းပဲရောမွေးနိုင်တယ်။အခြားအသုံးဝင်တဲ့အစာကတော့အနှစ်ပါတဲ့ကြက်ဥပြုတ်ဖြစ်တယ်။ဥနစ်ကိုရေခဲတစ်တာထဲမှာထည့်ထားပြီးလိုအပ်တဲ့အခါမှာအနည်းငယ်လေးဖြတ်ပြီးတော့မှအသုံးပြုနိုင်တယ်။ရံဖန်ရံခါမှာငါးတွေဟာဂျုံမုတ်အနည်းငယ်ကိုလည်းပဲစားရန်နစ်တက်ကြတယ်။ ၎င်းထဲမှာဗီတာမင်ဘီပမာဏများစွာပါဝင်ပြီးအလမွေးငါးတစ်မျိုးဖြစ်တဲ့မော်လီငါးတို့နစ်တက်ကြရဲ။ကယ်လ်ဆီယမ်ဖော့စဖရပ်အိုင်ယိုဒင်းတို့တွေနဲ့ဂျာမတန်ဆွမ်းမှုနဲ့ကြီးထွားမှုနေကွေးခြင်းတို့ကိုကာကွယ်ပေးတဲ့အတွက်လုံလောက်စွာပါဝင်စေရပါမယ်။အခုလောက်ဆိုရင်ဒါအကွေရီယမ်အကွေရီယမ်ဖစ်ခေါင်းစင်မှာပါဝင်တဲ့သင်္ကန်းစာအချို့ကိုရှင်းပြပေးပြီးဖြစ်တဲ့အတွက် ကျောင်းသားကျောင်းသူများနားလည်သဘောပေါက်ပြီလို့ထင်ပါတယ်။ဒါကြောင့်ကျောင်းသားကျောင်းသူများအနေနဲ့ဝေးတင်ပညာရေးဟာမိမိကိုယ်တိုင်လစ်လာရတဲ့ပညာရေးစနစ်ဖြစ်တာကြောင့်ဆရာဆရာမများပို့ချတဲ့ရေဒီယို TV သင်ခန်းစာများကိုအထူးအလေးထားလစ်လာတင်တယ်လို့ပြောကြရင်သင်ခန်းစာပို့ချချက်ကိုဒီမှာပဲရပ်နားလိုက်ပါတယ်။